ကျွန်တော်နာမည်ဟန်ဒီကကျွန်တော်ဒီဒါဟိုက်ဘိုင်စီအက်တီဂျီရဲ့မန်နေဂျာဒါဖြစ်ပါကျွန်တော်ဒီလုပ်ငန်းလုပ်ဖြစ်တာတော့ဒီမြန်မာပြည်မှာအင်တီရီယိုဒီဇိုင်းနဲ့ပတ်သက်တဲ့ပစ္စည်းတွေပေါ့အဲဒါကိုကတ်စတမာတွေကိုအင်ထရိုဒျူးလုပ်ချင်တယ်အက်ဂျူကေးလုပ်ချင်တယ်နောက်ပြီးတော့ဒီကလိုအပ်နေတဲ့ပစ္စည်းတွေပစ္စည်းချင်တယ် ကျွန်တော်စိတ်ကျေနပ်မှုရတာတော့ဒီကျွန်တော်ရဲ့ client တွေကိုကျွန်တော်ရှိတဲ့ပစ္စည်းတွေတောင်ကျွန်တော်ပစ္စည်းတက်စင်သူတို့အိမ်မှာတက်စင်တဲ့ချိန်ကြတယ်သူတို့ပြောတယ်သူတို့စိတ်ထက်လာတယ်ဆိုတော့ကျွန်တော်လည်းပြောပါတယ်ကျွန်တော်အများကြီးလိုချင်တဲ့အိမ်လေးကတော့ဒီ Italy ကဒီ Tuscany မှာရှိတဲ့ design လေးကိုအဲ့လိုပုံစံမျိုးလေးကျွန်တော်လုပ်ချင်ပါတယ် inspire ဖြစ်ဆုံးနေရတယ်ဒီစင်ကာပူကနေ့တိုင်းလုံးတဲ့IFFS ဆိုတော့ International Furniture Fair စင်ကာပူအဲ့တော့ကြာချိန်ကြာဒီ furniture design တွေတွေ interior နဲ့ပတ်သက်တဲ့ပစ္စည်းတွေတည်နေတွေ့ရတယ် trends တွေ design တွေအများကြီးပြောင်းလဲရတာတွေဟိုတွေ့ရချင်ကျွန်တော် ဒီမှာတမန်တွေ့တယ်နောက်ပြီးတော့ဒီမှာကျွန်တော်တို့လိုပြည်သွင်းနိုင်ပစ္စည်းတွေမျိုးမရှိဘူးဖြစ်နေရပါဘူးအဲ့ဒါကြောင့်ကျွန်တော်လည်းဖြစ်ပါ